ကိုတို့ဒီပြည်တော်စုအစိုးရပြန်လဲရုပ်သိမ်းရေးဆိုပြီးတော့ဒီမှာမြို့နယ်တွေကျွာတွေမှာပေါ့နော်လက်ကမ်းစာဆောင်တွေလိုက်ဝင်နေတာတွေ့ရတယ်ပေါ့နော်အဓိကဘာကိုပြောချင်လို့လဲခင်ဗျာပြချက်တော့ရှင်းပြပါဦးအဓိကတော့ဗျာကျွန်တော်တို့2010ကတက်လာတဲ့ဒီမိုကရေစီစနစ်ကျင့်သုံးမယ်ဆိုတဲ့ပြည်တော်စုအစိုးရက2010ကနေဒီကနေ့2014အထိကို3နှစ်ကျော်ကာလအတွင်းမှာပြည်သူလူထုရဲ့အခက်အခဲတွေပြည်သူလူထုရဲ့အကြက်တဲတွေနော်အဲဒီပြည်သူလူထုရဲ့ဆင်းရဲမွဲတေမှုရှော့ချရေးပြဿနာတွေနော်အဲ့ဒါတွေကိုလုံးဝဖြေရှင်းပေးမှုမရှိဘူးဗျနော်မရှိတဲ့အပြင်ကိုမကြခင်မှာဒီတိုးမြင့်လိုက်တဲ့မီတာကဇင်းတို့တိုးမြင့်ခြင်းဟာပြည်သူလူထုကအဲပို့ပြီးတော့မှဆင်းရဲဒုက္ခရောက်လာတယ်ဝန်ထမ်းတွေအပါအဝင်ပေါ့ဗျပြည်သူတွေအရန်အကြက်တဲဖြစ်လာတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီစနစ်ကိုကျင့်သုံးမယ်ဆိုပြီးတော့မှအဲဒါကဒီမိုကရေစီစနစ်ဖော်ဆောင်ပါတယ်ဆိုတော့အရင်စစ်အစိုးရတစ်ဖြစ်လဲလက်ရှိပြည်ထောင်စုအစိုးရဟာပြည်သူပေါ်မှာတာဝန်ယူမှုတာဝန်ခံမှုမရှိဘူး။နောက်စီမံအုပ်ချုပ်မှုညံဖြစ်နေ။အဲ့အတွက်ကိုဒီမိုကရေစီစနစ်နဲ့အညီပြည်ထောင်စုလွှတ်တော်နိုင်မှာဒီအစိုးရကိုပြန်လဲရုပ်သိမ်းရမှာဖြစ်ပါတယ်။တာဝန်ယူမှုတာဝန်ခံမှုမရှိတဲ့ပြည်ထောင်စုအစိုးရစီမံအုပ်ချုပ်မှုညံဖြစ်တဲ့ပြည်ထောင်စုအစိုးရကိုကျွန်တော်တို့ကအလိုမရှိတော့ဘူး။အဲ့တော့ဒီပြည်ထောင်စုအစိုးရကိုလွှတ်တော်နိုင်ဒီမိုကရေစီနီးနဲ့အရေးပေါ်အထူးစုဝေးခေါ်ပြီးရုပ်သိမ်းခွင့်ရှိတယ်။ဒါဒီမိုကရေစီကျင့်စဉ်အတိုင်းပဲ။ဒီလိုတိုင်းပြည်ကိုပြန်ပြီးတည်ဆောက်တဲ့အခါမှာအစိုးရအနေနဲ့ညီမျှအောင်ကင်တွယ်နေလို့တော့မထင်ဘူးလား။အချိန်ပေးပြီးတော့စောင့်ကြည့်ရလို့မထင်ဘူးလားခင်ဗျာ။အဲအဲ့ဒီစကရက်ကကျွန်တော်တို့2009တုန်းကဒီရဲချုပ်ဥခင်ကြီးတို့နော်ဗိုလ်မှူးသူအဆန်းလွင်တို့နဲ့ကျွန်တော်တို့ဆွေးနွေးခဲ့ဘူးတဲ့ဗျကျွန်တော်တို့ဒီကုံစင်တို့ကြာစင်ရေးအဖွဲ့ရဲ့မူဝါဒဖြစ်တဲ့ကုံစင်တို့ကြာစင်ရေးတို့လျှက်စီမီ24နိုင်ပြေဝါရရှိတို့ဒါတွေနဲ့ကျွန်တော်ဆွေးနွေးတဲ့ခါမှာသူတို့အစိုးရကိုနော်အချိန်ပေးဖို့လိုတယ်နော်အခုရေတွင်တူခုရေကြီးတောက်လို့မရတော့ပြီးခဲ့တဲ့ဒါဟို3-4ရက်ကပဲလွတ်တော်ဥက္ကဋ္ဌကြီးပြောသွားမှုပါတယ်အဲ့တော့1962ခုနှစ်ကတည်းကအာနာသိမ်းလာတဲ့စစ်အာဏာရှင်အစိုးရဒီကနေ့ထိအမြင့်တွင်နေတော့မယ်အဲ့တော့နှစ်ပေါင်း50ကျော်ကျွန်တော်တို့တက်တန်းတစ်ခုအတွင်းမှာပဲအချိန်ကမလုံလောက်ဘူးလားနော်သူတို့စင်ငယ်အာနာလွှဲကားတဲ့လှဲလွှဲသွားတဲ့ဒီစစ်အာဏာရှင်အုပ်စုတွေရဲ့မျိုးဆက်တွေကဒီကနေ့ထိနော်တိုက်ပြည်ပေါ်မှာကောင်းတာတစ်ခုမှမလုပ်ခဲ့ဘူးနော်ကျွန်တော်တို့ဒါကိုကျွန်တော်တို့ဟိုစိတ်ထဲမှာလက်ပြတန်းတန်းနဲ့ကျွန်တော်တို့ပြောရဲတယ်နော်တိုက်ပြည်ပေါ်မှာကျွန်တော်တို့တက်လက်မှမှကျွန်တော်တို့မတရားယူထားတာမရှိဘူးလက်ရှိတာဝန်ရှိဆုံးဖြစ်တဲ့စစ်ဘုတ်ချုပ်ကြီးအတိုင်းဝိုင်းနဲ့မိသားစုတွေကအင်မတန်မှချမ်းသာကြွယ်ဝနေတယ်ခရိုနီတွေကလည်းနော်တိုင်းပြည်ရဲ့တင်ရန်ဇာတာတွေကိုဒီဘုတ်ချုပ်ကြီးတွေရဲ့နော်အကာအကွယ်ယူပြီးတော့မှနော်မတရားရယူချမ်းသာနေတာရှိတယ်တိုင်းပြည်ကဒီကနေ့နိုင်ငံတကာမှာအကျွေးဒေါ်လာဘီလီယံတန်ပေါင်းများစွာတင်နေတယ်။တစ်ချိန်တော့ဘိန်းနဲ့ကြီးပွားချမ်းသာတဲ့ကုမ္ပဏီတွေကဒီကနေ့ကျွန်တော်တို့ပြည်ထောင်စုလမ်းမကြီးကိုအပိုင်သိမ်းထားတယ်။ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးဆိုရင်စိတ်ကန်းလန်းဆိုရင်ကျွန်တော်တို့ဒီအရသာကားတွေဝင် 1,500 ပေးရတယ်။နော်နောက်ဆုံးအရသာကားတွေမဟုတ်ဘူး။ပြည်ထဲဝန်ထမ်းကားဖြစ်တဲ့ဒီမိနစ်တုန်းကကျွန်တော်အချုပ်ကားလမ်းကြောင်းထွက်စင်မှာအဲ့အမှားတွေအချုပ်ကားတော်မှာ 1,500 ပေးပြီးတော့မှအဲ့စိတ်ကန်းလန်းကိုဖျက်လို့ရတယ်။အဲ့တော့ဒါတွေဟာဒီအစိုးရရဲ့စီမံအုပ်ချုပ်မှုညံဖြစ်တာကျွန်တော်တို့နိုင်ငံသားစစ်စစ်တွေရဲ့လက်ထက်မှာနောက်ဆုံးအဆင့်ပြဘာမှလောက်ကင်စားစရာမရှိဘူးအလုပ်လက်မဲ့တွေလည်းအများကြီးပဲအဲ့တော့သခင်ဖြစ်တဲ့ပြည်သူတွေရဲ့เนาะဆင်းရဲကြက်တဲမှုเนาะအထွေထွေဒုက္ခတရားတွေကိုတာဝန်ယူဖြေရှင်းရမှာပြည်တော်စုဆိုရမှာတာဝန်ရှိတယ်အဲ့ဒီတွေ့ပြည်တော်စုဆိုရတာဝန်ယူမှုတာဝန်ခံမှုမရှိဘူးဟုတ်ကဲ့အခုလို့ဒီလိုအယုံကြည်မရှိဖြုတ်ချရေးအတွက်လိုက်ပြီးစောတဲ့ခါမှာအခုအနေနဲ့အောင်မြင်မှုရရှိမယ်လို့မျှော်လင့်လားအဓိကအပြကျွန်တော်တို့ဟိုအောင်မြင်ခြင်းမအောင်မြင်ခြင်းထက်လူလူရဲ့အကြက်တဲပေါ်မှာပဲကျွန်တော်တို့ဥတည်ပါတယ်ဒီကနေ့ပြည်သူတွေတကယ်အကြက်တဲဖြစ်နေတယ်နော်ပြည်သူဝန်ထမ်းတွေလည်းအကြက်တဲဖြစ်နေတယ်လစာအိုပြဥပမာပြောမှလဲဆိုတော့1,000တိုးပေးလိုက်တယ်ဒီကနေ့လျှက်စစ်မီတာကကိုနော်တယူနစ်ကို35ကျပ်ကနေနေမှာတယူယူနစ်100အထက်ကို40နော်4လူနစ်နောက်ထပ်100ထပ်တိုးလိုက်ရင်50အဲ့တော့အဲ့ဒါတွေအားလုံးပေါင်းလိုက်ရင်မူလ9,000ဆောင်ရတဲ့အင်အား1,000ဆောင်ရမယ်နော်ဝန်ထမ်းတွေကလည်းဒီလနေစာပြီးတော့မှတချို့ဝန်ထမ်းတွေဆိုရင်မီတာကောက်ကို1,000ပေးရတယ်အဲ့တော့ဝန်ထမ်းတွေရဲ့အိတ်ကတ်ထဲကို1,000ပြစ်ထည့်ပြီးတော့အဲ့ဝန်ထမ်းအဲ့ပတ်စံ1,000ကိုပြောပြန်သွင်းရတယ်ကိုထင်းကျော် RFA သတင်းဌာနကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ RFA သတင်းဌာနရောမြန်မာနိုင်ငံပြည်သူလူထုကိုစားအများကြီးကျေးဇူးတင်ပါတယ်ခင်ဗျ